တိုင်းရင်းသားခေါင်းဆောင်များထံတာသနာတာဝန်လွှဲပြောင်းပေးခြင်းမြန်မာပြည်မှာတပ်တမနှင့်ဥပုပ်အသင်းတော်အစပြုတည်ထောင်တဲ့1965နှစ်တိုင်အောင်တပ်တမနှင့်ဥပုပ်အသင်းတော်ရဲ့တာသနာလုပ်ငန်းတွေကိုနိုင်ငံခြားတာသနာပြုကြီးတွေကိုယ်တိုင်ဦးဆောင်ပြီးတာဝန်တွေကိုထမ်းဆောင်ခဲ့ကြပါတယ်ရှင်1965ခုနှစ်မှာ1965ခုနှစ်အတွင်းယူနီယံအသင်းတော်လူကြီးများဖြင့်တာဝန်ထမ်းဆောင်ခဲ့တဲ့ဆရာကြီးတွေကတော့
ဘန်နာယင်းမှုအဖြစ်ဆရာကြီးဦးထွန်းစိန်တို့ဖြစ်ပါတယ်ရှင်မြန်မာပြည်တပ်တမနေဥပုသ္တဒနာအဖွဲ့အစည်းရဲ့ဥက္ကဋ္ဌအဖြစ်ဆရာကြီးဝမ်ရေကနောက်ဆုံးတာဝန်ထမ်းဆောင်ခဲ့ပါတယ်မြစ်ကြီးနာမြို့မှာတပ်တမနေဥပုသ္တဒနာလုပ်ငန်းကိုဆရာကြီးဦးအီလိုက်ရှာပေါ်နဲ့ဆရာကြီးဦးအေးတွေးတို့ကစတင်လုပ်ဆောင်ခဲ့ပါတယ်ရှင်ဝန်တော်ကတာဒေတာမှာတပ်တမနေဥပုသ္တဒနာအတင်းတ
ဒီနေ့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 
ပြောင်းရွှေ့လိုက်ပါတယ်။1966ခုနှစ်မှာမြန်မာပြည်မှာနိုင်ငံခြားသာသနာပြုဆရာကြီးများအားလုံးပြန်သွားတဲ့အခါသာသနာလုပ်ငန်းကိုတိုင်းရင်းသားခေါင်းဆောင်တွေကသာဆက်လက်တာဝန်ယူခဲ့ကြပါတယ်ရှင်။ယူနီယံဥက္ကဋ္ဌကြီးအဖြစ်ဆရာကြီးဦးကာလီဖော်အတွင်ရေးမှူးအဖြစ်ဆရာကြီးဦးထွန်းစိန်ဗန္နာရေးမှူးအဖြစ်ဆရာကြီးဦးပိန်းကြည်တို့ကိုရွေးချယ်ခန့်အပ်လိုက်ပါတယ်ရှင်။ဆရာမကြီး Miss LG Fogg အမှတ်82ဦးဝီဇာရလန်ရန်ကုန်ကျောင်းမှာကျောင်းသူကျောင်းသား150ကိုဆရာမ5ယောက်နဲ့စာပေတင် जा ပေးခဲ့ပါတယ်။1966ခုနှစ်မှာသူမရဲ့ကျောင်းကိုအစိုးရကိုလွှဲပြောင်းပေးလိုက်ရပြီး2014ခုနှစ်မှာအစိုးရမှအသင်းတော်ကိုတဖန်ပြန်လည်လွှဲပြောင်းပေးခဲ့ပါတယ်ရှင်။1965-66ခုနှစ်တွင်မှာအသင်းတော်စည်းရုံးကြီးနဲ့အသင်းတော်ကျောင်းတွေအားလုံးအစိုးရကိုလွှဲပြောင်းပေးအပ်ခဲ့ရပါတယ်ရှင်။မြောင်းမြကျန်းစာကျောင်းကိုတော့ဆက်လက်ဖွင့်ခွင့်ရခဲ့ပါတယ်။1980ခုနှစ်နောက်ပိုင်းမှာနာဂလူမျိုးတွေနေထိုင်တဲ့ဒေသမှာတတ္တမနေဥပုပ်သာသနာဖွင့်လှစ်ရေးအတွက်ဆရာကြီးဦးဖေကြီးနဲ့ဆရာကြီးဦးထက်မတ်ချစ်တို့ကိုတောင်းဝန်ပေးအပ်ခဲ့ပါတယ်ရှင်။ရခိုင်ပြည်နယ်မှာဆရာကြီးဦးအေးဟန်နဲ့ဆရာကြီးဦးခင်မောင်ငိမ့်တို့ကိုရှေ့ပြေးအဖြစ်ဆေလွတ်ပြီးအမှုတော်ဆောင်စီခဲ့ပါတယ်ရှင်။1988ခုနှစ်မှာတောင်ငူမြို့နယ်ရှိဓမ္မကျမ်းစာကျောင်းကိုတည်ထောင်ဖွင့်လှစ်ခဲ့ပါတယ်။ယခုလက်ရှိဓမ္မကျမ်းစာကျောင်းရဲ့ကျောင်းအုပ်ဆရာကြီးကတော့ဆရာကြီးဦးတင်မောင်ကြီးဖြစ်ပါတယ်ရှင်။1989ခုနှစ်မှာ89ခုနှစ်အတွင်း mindset ဖားတို့အသင်းတော်တွေကိုဖွဲ့စည်းခဲ့ပါတယ်။1966ခုနှစ်မှာမြောင်းမြကျန်းစာကျောင်းအုပ်ကြီးအဖြစ်ဆရာကြီးဦးဘရောင်းကယ်ကတာဝန်ယူအုပ်ချုပ်ခဲ့ပါတယ်ရှင်။ဆရာကြီးဦးဘရောင်းကယ်ဟာဓမ္မကျန်းစာကျောင်းရဲ့ပထမဦးဆုံးကျောင်းအုပ်ကြီးဖြစ်ခဲ့ပါတယ်။1983ခုနှစ်မှာယူနီယံဥက္ကဋ္ဌကြီးအဖြစ်ဆရာကြီးဦးကျော်ပါလီအတွင်ရေးမှူးအဖြစ်ဆရာကြီးဦးပိန်းကြီးဗန္နာရေးမှူးအဖြစ်ဆရာကြီးဦးပါလာသိန်းကဆောင်ရွက်ပြီးနယ်လေအတွင်ရေးမှူးမှာဆရာကြီးဦးထွန်းစိန်ဖြစ်ပါတယ်ရှင်။1983ခုနှစ်မှာဖန်အမျိုးတတ္တမနှင့်ဥပုပ်သာသနာကျောင်းကိုတည်ဆောက်ပြီးယခုလက်ရှိသင်ဦးဆရာမှာပါစတာဦးနေဝင်းဖြစ်ပါတယ်ရှင်။1984ခုနှစ်မှာတတ္တမနှင့်ဥပုပ်သင်းတော်ညီလာခံကိုပြင်ဦးလွင်မှာကျင်းပခဲ့ပါတယ်။1985ခုနှစ်မှာအထက်မြမာပြည်ကျန်းစာကျောင်းကိုကလေးမျိုးနယ်ချိုးတုံးမြင့်ကျောင်းကိုတည်ထောင်ခဲ့ပါတယ်။လက်ရှိကျောင်းဆရာကြီးမှာဆရာကြီးဟောင်ကိုထံဖြစ်ပါတယ်ရှင်။1989ခုနှစ်မှာယူနီယံဥက္ကဋ္ဌကြီးဆရာကြီးဦးကျော်ပါလီဦးဆောင်တဲ့ယူနီယံကော်မတီမှမြောင်းမြမာဖွင့်လှစ်ထားတဲ့ခရီးရန်သာသနာဆိုင်ရာလုပ်ငန်းကျောင်းကိုမြန်မာယူနီယံမျှော်လင့်ခြင်းဓမ္မတက္ကသိုလ်အဖြစ်ညှင့်တင်တင်ကြားပြီးသင်တန်းကာလမှာ၄နှစ်ဖြင့်ဝိဇ္ဇာပွဲအနှင်းဖို့စုံဖြတ်ခဲ့ကြပါတယ်ရှင်။1982ခုနှစ်မှာတွန်တင်းမြို့အသင်းတော်ကိုဆရာကြီးဦးမွန်ထန်းနာပေါ်အသင်းဥက္ကဋ္ဌဖြစ်ဆောင်ရွက်စဉ်စတင်တည်ထောင်ပြီးလက်ရှိအသင်းဥက္ကဋ္ဌမှာ Pastor Rolandan ဖြစ်ပါတယ်ရှင်။
အရှိတောင်ကျန်းစာကျောင်းမှာအုံတော်မလှိုင်းပွဲမြို့နယ်ရေဘူးရွာကိုပြောင်းရွှေ့ပြီးလက်ရှိကျောင်းအုပ်ဆရာကြီးမှာဆရာကြီးဦးကျော်မြင့်နိုင်ဖြစ်ပါတယ်ရှင်။အရှိန်အဟုန်နဲ့တိုးတက်နေတဲ့တတ္တမနှင့်ဥပုပ်သာသနာပြည့်နှံ့မှုဟာဖျားရှင်ရဲ့ကျေးဇူးတော်ကြောင့်ပဲဖြစ်ပါတယ်ရှင်။